လိန်တဲ့လူတွေချမ်းမပါစေအလိန်ခံတဲ့လူတွေချမ်းမပါစေအားလုံးကတော့ကျွန်တော်ချမ်းမပါစေပဲအဲ့ဒီပါဇက်ကအဓိကကောင်းနေကိုကိုယ့်ရဲ့ပါဇက်ကထွက်တဲ့နှုတ်တန်းကောင်းနေဖို့လူတွေကိုချမ်းမချမ်းသာပါစေပဲဆဲတယ်ဆိုတော့တောင်းပန်ပါတယ်အဲ့ဒီနေ့အရန်ထောတာဖြစ်လို့ကျွန်တော်အရန်ရှင်းပြခြင်းလို့ပြီးတော့ဒီလိန်ွားတဲ့လူကိုကျွန်တော်နာမည်ကိုအသုံးချပြီးလိန်ွားတဲ့လူကိုကျွန်တော်ဒေါသပြပြီးဆဲလိုက်မိတာပါအဲ့ဒီတောင်းပန်ပါတယ်နော်ဟုတ်ဟေးအဲ့ဒါဖြည့်ချင်းနေတာအဲ့ဒီလူလေးကြောင့်ဖြည့်ချင်းနေတာလူလေးခင်ဗျားတို့နော်ပြောပြီးပြီခုဟာဗာလဲလှဲတန်းကုတ်ပြေးရှိပါလိမ့်သွားတဲ့ငါးတရားခင်ဗျားတို့ဒီတဘွားစာမဖြစ်ပါဘူးဗျာနော်ကျုပ်ငဲချိကြပြီးချိန်စာလေးတိုက်ပြီးပြီအဲ့ဒီကိုပြောပြပါဗျာအဲ့တော့ကျွန်တော်ကတန်ရှင်းရှာတဲ့လူမဟုတ်ဘူးပြဿနာဖြစ်တိုင်းဖြစ်တဲ့မှာကျွန်တော် Facebook Live တွေမှာဘယ်တော့မှမဖြေရှင်းဘူးကျွန်ဟိုးတော်နဲ့ညီလေးတို့သိပါတယ် Spider-Man တွေပောက်ခဲ့တယ်ဖြူဖြူထွေးတဲ့ဟာတွေပောက်ခဲ့တယ်အဲ့လိုပြီးတော့ကိုဘောတွေပောက်ခဲ့အကုန်လုံးပောက်တဲ့ဟာတွေရှိတယ်အကုန်လုံးဆဲခံတယ်တိုက်ခိုက်ရင်ဘယ်တော့မှပြန်မရှင်းဘူးကိုနောက်ဆုံးမှဘန်ကောက်မှာဆိုလဲနိုင်ငံကြီးတွေတိုက်ခိုက်တယ်ကျွန်တော်ဘယ်တော့မှလည်းပြန်မရှင်းဘူးနောက်ကိုလည်းမဟုတ်တဲ့အတွက်လိမ့်ပြတန်းတယ်အဲ့တော့ကျွန်တော်ဟိုအတန်းရှင်းဖြစ်ပါဆိုလို့ဘယ်တော့မှလည်းပြန်မရှင်းဘူးကျွန်တော်ခုဒီတစ်ခေါက်တော့ကျွန်တော်မရှင်းလို့မရဘူးဆိုတာကျွန်တော်တိတ်ခါပိုင်းအရင်ထိတ်ကြိုက်ပါပြီကျွန်တော်ရဲ့ပုံယူပြီးတော့အကောက်တူဖွင့်တယ်ပြီးရင်အကောက်ထူးတက်မှလိန်တယ်ပြီးရင်ဘိုင်းမာမာလိုက်ပြီးစကားတွေပြောတယ်ဘိုင်းမာမာလိုက်ပြီးငွေတွေတောင်းတယ်တောင်းပုံတောင်းနေတာဒဘုံဆန်တယ်ဘလို့ဒဘုံဆန်လဲဆိုတော့အကိုတဲ့ကျွန်တော်မိတ်ဆွေတဲ့ပတ်စံ5သိန်းလောက်လိုလိုထည့်ပေးလိုက်ပါကျွန်တော်ပွဲရောင်နေလို့ပေါ့နော်ပြီးပြန်ပေးမယ်ပေါ့အဲ့လိုမျိုးကြီးအဲ့တော့တရက်မှာမနေ့ကတနေ့ကဒီကိုမရောက်ခင်မှာတော့ငါ3ရက်လောက်ကကိုမနေ့ဘုံလင်းကြည့်တော့ကိုစီသူတဲ့ကျွန်တော်ဟိုတဲ့ပတ်စံညာ5သိန်းလေးပြန်ပေးပါတဲ့ကိုထဲတန်းကိုပြောကိုဘာပြောနေတာလဲလို့ဟမ်ညာကိုစီသူဘယ်မိတ်ဆွေတွေ5သိန်းဆိုတဲ့ဒီမှာကိုစီသူပွဲရောက်နေလို့ကျွန်တော်ဗီဒီယိုကောခေါ်တော့အကူကပွဲရောက်နေလို့ပြောတယ်တဲ့ဟာပြဿနာပဲမဟုတ်ပါဘူးဗျာလို့အဲ့ဒါပြတော့ကြမှာအကူရဲကြည့်ပါလားလို့ကျွန်တော် follower 3,400 ဟိုကဘာ follower မှမရှိဘူးအကူရဲအကူညံလိုက်တာဗျာဆိုကိုခဏနေဦးများဆိုကျွန်တော်သူ့ကိုတင်းပြီးတော့လေအဲသူ့ကိုဟိုကခဏနေဦးပြဆိုပြီး live တွေ့ပြီးတော့ကျွန်တော်ဆဲတော့တာအဆိုပါစဆဲလာဘယ်တော့မှမဆဲဘူးကျွန်တော်ရအောင်ကိုကြည့်လိုက်မီဒီယာမှာပဲဖြစ်ဖြစ်ကျွန်တော် Facebook TikTok မှာပဲဘယ်တော့မှမဆဲဘူးကျွန်တော်မခံစားနိုင်တော့ဘူးเนาะကျွန်တော်ပြောတာကဗျာဟိုလက်တွေချစ်တော့ဒီကောင်းနေဗျာဟလာအရှင်းရှင်းလေးအဲ့တော့အဲ့လိုမျိုးလိန်တယ်အဲ့လိုလိုင်းလွတ်နေတဲ့အချိန်မှာအကိုစရာမင်းဆိုတာကားရှိုးရုံးပိုင်ရှင်ပေါ့ကားရည်စိစီတို့ပိုင်ရှင်ကားစပါကိုစီသူကတော့ကျွန်တော်လည်းအဲ့လိုလာပြီးတော့ပြောတယ်တဲ့ဟိုကိုစီသူကျွန်တော်မိတ်ဆွေ5သိန်းတော့လွှဲပေးပါတဲ့ KB တဲ့မှာ limit ပြည့်လို့ဟာတပုံစံနဲ့ပဲအဲ့လိုအဲ့ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်လားဆိုတော့လည်းမဟုတ်သေးဘူးမမဆောင်ကဟိုနေ့ကတင်းထားတယ်မမဆောင်ကလည်းဟိုမမဆောင်ကတူလားမချစ်တယ်လို့ချစ်တယ်လို့ချစ်တယ်လို့မချစ်တယ်လို့လည်းမမဆောင်ကလည်းအဲ့ဒီပုံနေတဲ့ပေါ့နော်သူ့ရဲ့ပုံနဲ့အကောက်တူတွေလောက်ပြီးတော့ပတ်စံတွေလိုက်တောင်းနေပါလေလိုက်ချီနေပါလေတဲ့ကျွန်မမဟုတ်ပါဘူးတဲ့ခဲ့ချက်အော်တူလားဆိုတော့လည်းမဟုတ်ပြန်ဘူးလူတိုင်းဖြစ်နေတာနော်ဘန်ကောက်မှာမန်းနေစီဆိုတာ online shopping ပရင်မာကြီးသူ့လည်းသိန်း40ပါသွားပြီပြီးသူ့မိတ်ဆွေတွေကအဲ့တော့အဲ့ဒါပဲနောက်အစိုးဆုံးကဘာဖြစ်တယ်ဆိုတော့အခု Sunday မှာကြည့်ရှုနေတော့ဟိုကျွန်တော်ရဲ့မိတ်ဆွေတွေဒီလူတွေတွေအကုန်လုံးမှတ်ထားပြီးတော့ကျွန်တော်ရဲ့ဘန်ကောက်ကကျွန်တော်မိတ်ဆွေတွေပေါ့ဗျာမိတ်ဆွေတွေဆိုတာတထေးတွေရှိတယ် brand passion တွေရှိတယ်သူတို့ထဲဝင်ပြီးတော့တောင်းတယ်သူတို့ထဲဝင်ပြီးတော့ဟိုမဟုတ်တာတွေပြောတယ်ပေါ့ဗျာအဲအဲ့ဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေသတိထားပါเนาะကျွန်တော်တော့စိတ်တန့်တယ်မရှိရင်တောင်းစားမယ်ချီးတယ်အပေါ်တယ်ဒါပေမဲ့မဆက်နိုင်မဆက်နိုင်ဆိုကျွန်တော်ဖုန်းလေးနဲ့ဆက်ပြီးပြောတယ်ဒါကျွန်တော်ရဲ့ဟာအများကြီးလည်းမရှိပါဘူးကျွန်တော်ပါပီလိုတဲ့ပတ်သက်တဲ့ဟာပဲရှိပါတယ်အကျွေးရတော့ဒါပေမဲ့အပြင်မှာတဝူးနှစ်ဦးလောက်ပဲဒီလောက်ပါပဲကျွန်တော်ဘာမှမရှိပါဘူးဗျအဲ့တော့မရှိတော့အပေါ်တယ်တောင်းတယ်အဲမရှိကိုပေါ့ကိုပေါင်းနှံစားတယ်အဲ့ဒါမျိုးအဲ့လိုပြီးတော့မလုပ်ဘူးသေတော့မလုပ်ဘူးကျွန်တော်အဲ့တော့လူလိန်တွေခမားတို့တွေနော်ဒီပတ်စံလေးတွေခမားတို့တွေဘယ်တော့မှတက်တလုံးစားလို့မကုန်မဖြစ်ပါဘူးဗျာနော်မလုပ်ကြပါနဲ့ခမားတို့ကခြေလေးလက်တွေရှိပါတယ်လှုပ်စားကြပါနော်အခုကျွန်တော်တို့လူမျိုးဗျာနော်ဘာပဲဖြစ်ဖြစ်တစ်ချိန်ကကားသုံးလေးစီးပိုင်ခဲ့တယ်ကိုယ်ပိုင်ထုတ်လို့ရလည်းရှိခဲ့တယ်အဲ့ဒီလိုလူမျိုးတော့မှအခုကျွန်တော်ဘာမှလက်ထက်မှမရှိဘူးဒါမှကျွန်တော်အခုရတဲ့ဒုက္ခလေးလုပ်တယ်9,000ရကြ10,000ရောက်ရဟလာမနေ့ကဆိုတော့ဖနက်ရောင်းနေဒီပါပီလိုဖနက်လေးလိုက်ရောင်းနေဟလာဘာဖြစ်လဲအဲ့ဒါအဲ့တော့ဘာမှလည်းရှက်စရာမလိုအခုအလုပ်မရှိဘူးကျွန်တော်ဘန်ကောက်မှာဟလာကျွန်တော်ပညာနဲ့လုံးဝလုံးရမယ်ဟလာလိုင်းနဲ့လွင့်လွင့်ရမယ်ပြီးတော့ဒီဟာလေးတွေဒီဥပမာဒီစပိုင်းပေါ့ဘာဝတ်ချပ်ပြောင်းတဲ့ဟာလေးတွေဒါပမာလေးတို့လိုက်ရအောင်ရောင်းရမယ်အခုကျွန်တော်အားပေးပါဦးညီမလေးကိုရိုးအားပေးပါဦးပမာတော်တွေကိုလိုက်ရအောင်ရောင်းမှာမရှက်ဘူးအဲ့လိုလှုပ်ဆန်းမှာခင်ဗျားတို့အဲ့လိုမလိန်ပါနဲ့ဗျာပြီးတော့လိန်နဲ့ခင်ဗျားတို့ဘာကိုလိန်မလိန်နဲ့မပြောဦးကျော်ဟင်းပြောနေကလိန်တဲ့လူကလိန်ခိုးတဲ့လူကခိုးဓမ္မတက်လို့တော့တက်ဒါပေမဲ့သူများကိုနင့်အောင်မလုပ်နဲ့ခုခင်ဗျားတို့ကသူများရဲ့နာမည်တွေအတုံးချပြီလို့တော့ခင်ဗျားတို့မကောင်းဘူးခင်ဗျားတို့အကြီးကြီးကလိန်လိန်သွားပြဿနာမရှိဘူးဒါကဟိုးမျိုးရိုးချင်းဆက်ရှိတယ်ဟိုးခေပေါင်းနှစ်ရာရှိတယ်လိန်တဲ့လူကလိန်တယ်ခိုးတဲ့လူကခိုးတယ်ဓမ္မတက်လို့တော့တက်တယ်အဲ့ဒါကိုအပြစ်မပြောလို့ခင်ဗျားတို့ဘီခင်ဗျားတို့ခံတော့အတိတ်ဘဝနဲ့ခင်ဗျားတို့ခံအောင်မှာ
ဒါပေမဲ့တစ်ဖက်လူရဲ့ဟိုပါပေါ့နော်ဟိုတိတ်ခါတစ်ဖက်လူရဲ့လူကိုချနေပြီးတော့မလုံးကြပါနဲ့ဗျာတောင်းပန်ပါတယ်နော်ခင်ဗျားတို့တို့ဟိုမဖြစ်ပါဘူးဗျာတစ်ခါပဲစားရမှာပါနော်အဲ့ဒါလေးတော့ကျွန်တော်သတိပေးခြင်းပါတယ်ဟုတ်အပ္ပမဆုံးချိန်ပေါ့ဒါပမဆုံးချိန်ပဲပမဆုံးချိန်ပဲအဲ့တော့တင်းပြီကျွန်တော်ဆဲတာဆဲတာခုလည်းခု Facebook ဒီမီဒီယာတက်လာရင်အောက်ကသူတို့ဖက်တွေဝင်ရေးအောင်ပောက်ကက်40တွေရေးပါတိုက်တလောက်ရေးအဲ့တော့ခမားတို့ပါတိတာတယ်เนาะခမားတို့တွေတက်တလောက်စားလို့မကုန်ပါဘူးကုန်မယ်လို့ထင်းနေတာမကုန်ဘူးလို့ထင်းနေလားနော်အဲ့ဒါပဲပြောချင်ပါတယ်ကျွန်တော်ကတော့မေတ္တာပဲထားတယ်ကိုရှင်းခဲ့တာလည်းရှင်းပြီးပြီလူတွေဖုန်းနံပါတ်တွေတင်းပြီးပြီနှလုံးနော်တော့ Viber ဖုန်းနံပါတ်တွေ KB ဖုန်းနံပါတ်တွေ WeChat ဖုန်းနံပါတ်တွေတင်းပြီးသွားပါပြီနော်ကျွန်တော်ဘက်ကတောင်းအောင်ချေးသွားပြီအလင်ခံရတဲ့လူကတော့ဒါဒီတခါအလင်ခံရတဲ့လူကတော့ညံ့လို့ပဲဟုတ်တယ်လေဒါတော့လှည့်တန်းကိုပကြီးတယ်ကျွန်တော်စိတ်လက်ဆိုးတယ်တလားစိတ်လက်မဆိုးဘာကြောင့်ကိုယ့်ကိုချစ်လို့သူကပေးလိုက်တာအဲစစ်သူပလက်ကျုပ်ဆိုပြီးအားနာပြီးဒါပေမဲ့စိတ်လက်ဆိုးတာကသူ့ဗျာလှည့်တန်းကြီးမျိုးလက်ကောင်ကြီးမှပရိတ်ကြီးရောင်းနေပြီးတော့ဒီမျိုးမတိဘူးလားကျွန်တော်ပြောတာဟုတ်တယ်ဗျာဖုန်းကျွန်တော်ပြောတာဟမ်တောင်းတိုင်းပေးရတာဗျာတထေးတွေတော့မပေးဘူးအဲသူဆိုရင်ပရိတ်ကြော်မှရောင်းစာရောင်းရမှာပတ်ဆက်ရမှာလေဟုတ်တယ်မလားတထေးတွေပါဝိုင်းတော့ကျွန်တော်စိတ်မဆိုးပါဘူးဗျာဟုတ်တယ်မလားချမ်းသာနေတဲ့လူပါဝိုင်းတော့မှအဲ့အဲ့ဒါပါဆက်သွေးအိမ်ပြပါရဲပိတ်တယ်ဆက်သွေးအိမ်မှာပြရောက်တယ်ဒါပဲဖြစ်သွားပြီပြီးတော့ကြောင်းညင်တဲ့လူကတော့အဲ့ဒီလိုက်ပေးတယ်ဖုန်းထဲမှာရှိတဲ့နေရာကိုဒါပေမဲ့ပိတ်သွားတယ်ဘာမှလုပ်လို့မရတော့အဲ့ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်ကတော့ဆိုရှယ်မီဒီယာမကြွယ်ဘူးဗျအဲ့တော့လိန်နဲ့လူတွေကြမ်းမပါစေအလိန်ခမ်းလူတွေကြမ်းမပါစေအားလုံးကတော့ကျွန်တော်ကြမ်းမပါစေပဲအဲ့ဒီပါဇက်ကအဓိကကောင်းနေကိုကိုယ့်ရဲ့ပါဇက်ကထွက်တဲ့နှုတ်တန်းကောင်းနေဖို့လူတွေကိုကြမ်းမချမ်းသာပါစေပဲဆဲတယ်ဆိုတော့တောင်းပန်ပါတယ်အဲ့ဒီနေအရန်ဒေါသဖြစ်လို့ကျွန်တော်အရန်ရှင်းပြခြင်းလို့ပြီးတော့ဒီလိန်ွားတဲ့လူကိုကျွန်တော်နာမည်ကိုအသုံးချပြီးလိန်ွားတဲ့လူကိုကျွန်တော်ဒေါသပြပြီးဆဲလိုက်မိတာပါအဲ့ဒီတောင်းပန်ပါတယ်နော်ဟုတ်ဟောဟိုးရှင်မဟိုဟာရှိသေးတယ်ကိုခင်လည်းတို့အညာမြေလေအညာပြေအမကြီးလဲတောက်လျှောက်တင်တာသူ့နာမည်နဲ့လိုက်လိန်နေလို့အဲ့အဲ့ဒါမျိုးပေါ့နော်အဲ့တော့ဘာပြောချင်တာလဲဆိုတော့လက်ရှိမှာတော့မမဆောင်းနဲ့ကျွန်တော်နဲ့ခန်းနေရတယ်ပေါ့နော်အများကြီးပါပဲခန်းတယ်လို့တော့အများကြီးပဲတချို့စီပွားရေးတချို့နဲ့လူတွေရောခန်းတာတွေရှိပါတယ်ဒါကြောင့်အဲ့ဒီအရာတွေကခစ်စားလာတယ်လူလင်တွေခစ်စားနေပါတယ်လို့အဲ့ဒါလေးတွေသတိထားပေးပါဒီလောက်ပါပဲဗျဟုတ်လူလင်ကတော့နာပါပဲလူလင်ကတော့ဒီအကောင့်ထဲမှာဝင်ရေးမှာပဲအဲ့ဒီမီဒီယာအောက်ပါနော်ပောက်ကက်လေးစက်တွေဝင်ရေးပါပဲရေးပါစေနော်မင်းတို့မှသိပါတယ်နော်ဟုတ်